အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာလေးဆရာငယ်ရဲ့ကိုနေသားလေးများအတွက်2023ခုနှစ်3လပိုင်းမတ်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နှိပ်ပြီးအားပေးသွားကြပါခင်ဗျာလိုက်ရန်ဆရာလေးလည်းလုပ်ပေးသွားကြပါလို့လေးစားစွာပန်ကြားလိုက်ပါခင်ဗျာအလုံးစုံသမင်းရှင်ပြိတ္တပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းမိလိုက်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ချမ်းဆရာလေးဆရာငယ်ဟောဆရာကြီးဆက်လက်ကြည့်ရှုနားဆင်ပြီးတော့ကြပါအောင်ခင်ဗျာကဲဆရာငယ်တနင်္ဂနွေသားသမီးများအားလုံးမင်္ဂလာပါနော်ကဲ2023 mass လာ3လပိုင်းအတွင်းမှာတနင်္ဂနွေသားသမီးတွေအနေနဲ့ဥစွာပထမကံကောင်းမှုတွေရရှိပြီးအဆက်ဆက်အရာရာအခက်အခဲမရှိပါစေကြောင်းဆရာကဆုတောင်းရင်းနဲ့ဒီရက်3လပိုင်းအတွင်းမှာတနင်္ဂနွေသားသမီးတွေရဲ့ကန်စာတာကန်ကြမဟောစရန်ဟာဆိုရင်တော့ဖြင့်ဒီရက်လအတွင်းမှာတနင်္ဂနွေသားသမီးတွေအနေနဲ့မိမိတို့ဟာအရာရာကိုကူးစီးဥဆောင်ပြီးတော့လောကတက်တဲ့လုပ်ငန်းကိစ္စအလုပ်ကိစ္စမှာဘိုးမပါရင်မပြီးတော့ကာလာမျိုးဖြစ်တယ်ထို့အတူပဲဟာလာအဆက်ဆက်အရာရာကိုခြေကနေပြီးတော့ဟာလာခြေတိုးဆောင်ရွက်ရတာမျိုးအဆက်ဆက်အရာရာလုပ်ငန်းကိစ္စအိမ်တွင်းရေးကိစ္စမိသားစုကိစ္စအရာရာကိုဦးစီးဦးဆောင်နေရတတ်ပြီးတော့ကိုမပါရင်မပြီးတာမျိုးစိတ်တိုင်းမကြတာမျိုးစိတ်မောလူမောဟာလာစိတ်ပန်းလူပန်းဖြစ်ရတော့ညလဲမိမိစူးစမ်းတဲ့လောက်အောင်မြင်မဲ့ကာလဖြစ်တယ်သို့တော့အရာရာကိုကိုကိုတိုင်းဦးစီးဦးဆောင်ပြီးတော့ရင်မောအောင်လုပ်ရတတ်တယ်တနေ့ကနေသားသမီးတွေအနေနဲ့ဒီရက်လအတွင်းမှာဆိုရင်မိမိတို့ရဲ့စိတ်ထဲမှာအပူတော့ကတစ်ခုခုတစ်ခုထပ်ပို့တော့မိသားစုနဲ့ပတ်သက်တော့အပူတော့ကတစ်ခုမဟုတ်တစ်ခုထပ်ပို့တော့အရာကိုဟုတ်လားဒါတွေကိုအေးချမ်းအောင်အဆင်ပြေအောင်လိုချင်နေတဲ့ဆန္ဒတွေဖြစ်တည်နေတဲ့ကာလလာမျိုးအပိုင်းအတိုင်းလာမျိုးဖြစ်ပါလေခင်ဗျာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါတနင်္ဂနွေသားသမီးတွေကဒီရက်လာအတွင်းမှာအထူးသဖြင့်တွားနဲ့ပတ်သက်တော့အရာများတဖုံးနဲ့ပတ်သက်တဲ့အရာတွေအတူကယူဆိုင်ပါအရေးပြားတွားလို့တဖုံးနဲ့ပတ်သက်တဲ့အရာတွေကယူဆိုင်တင်ပါလေတနင်္ဂနွေသားသမီးအမျိုးသမီးတွေဆိုရင်အမျိုးသမီးယောဂမျိုးတွေအဆက်ဆက်အရာကယူဆိုင်စင်နေပြီးဖို့နဲ့မိမိတို့အနေနဲ့အသွေးအသားနဲ့ပတ်သက်တော့ကျမ်းမာရေးတရိတာပြုမှုဆောင်ရွက်ပြီးတော့ပုံမှုကယူဆိုင်တင်ပါလေနော်ဒါအပြင်နောက်တစ်ခုကဒီရက်လာအတွင်းမှာတနင်္ဂနွေသားသမီးတွေဟာငွေကြေးနဲ့ပတ်သက်လာတဲ့အခါငွေကြေးဟာဝင်လိုက်ထွက်လိုက်ဝင်ငွေနဲ့ထွက်ငွေဟာဝင်လေနဲ့ထွက်လေကဲ့သို့ပဲဖြစ်နေတတ်ပြီးအိတ်ပေါက်နဲ့ဖားကောက်တယ်လို့ဝင်ရင်ထွက်ဝင်ရင်ထွက်ဝင်ရင်ထွက်နဲ့ဝင်ထွက်ဝင်ထွက်ဖြစ်နေပြီးတော့နော်ဟလာငွေကြေးဟာဝင်တယ်လို့တုံးနေရတော့ရင်းနှီးနေရတော့ကာလဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်လို့ရှိရင်လက်ရှိမှာတနင်္ဂနွေသားသမီးတွေဟာဝင်ရင်ထွက်ဝင်ရင်ထွက်နဲ့ဟလာဝင်လေထွက်လေချွေရတော့အရာရာနိုင်ပေမဲ့သို့တော့ဝင်ငွေထွက်ငွေဖြစ်နေပါလေအထူးသဖြင့်လက်ရှိမှာမိမိတို့အနေနဲ့ငွေကြေးနဲ့ပတ်သက်ရင်သာသမီကိစ္စတွေကြောင့်ငွေကုန်ကြေးကြအများရတာမျိုးတွေကြုံရတတ်တယ်။ထို့အတူပဲခရီးသွားကိစ္စတွေမထင်မှာပဲပေါ်လာပြီးတော့ငွေကုန်ကြေးကြအများရတာမျိုးတွေကြုံရတတ်ပါတယ်။ထို့အတူပဲနော်ဟာလာဆွေမျိုးသားချင်းကိစ္စသာသမီကိစ္စအဆက်ရှိတဲ့ကိစ္စမျိုးတွေကြောင့်ငွေကုန်ကြေးကြအများရတတ်ပြီးတော့ခရီးသွားဆိုင်ရာကိစ္စတွေမှာလည်းငွေကုန်ကြေးကြအများရတာမျိုးအလူအတန့်ဘာသာရေးကိစ္စမျိုးတွေကြောင့်ဖြစ်စီအကြောင်းအမျိုးမျိုးနဲ့စီလိုပဲပေါက်ရှာပြီးငွေကုန်ကြေးကြအများရတတ်တဲ့ကာလအပိုင်းစားဖြစ်ပြီးငွေကြေးကန်ဟာမိများပင်ခတ်ခဲစေကောင်မူငွေကြေးနဲ့ပတ်သက်ရင်အစီအပြေအောင်မြင်သွားမှာပါအဆုံးတက်မှာတော့တိုးတော့နည်းနည်းတော့အခက်အခဲအမိမိရကံဖြစ်ပါလေဆိုတော့အလောက်ကိုင်းနဲ့ပတ်သက်လာတဲ့အခါလုပ်ငန်းနဲ့ပတ်သက်ပြီးတော့အထုတပြင်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ကောင်းပါလေပြပခရီးသွားတွေကောင်းပါလေနိုင်ငံခြားခရီးသွားဆိုင်ရာတွေဘာသာခြားနယ်ခြားတိုင်းတစ်ပါးနဲ့ပတ်သက်ပြီးတော့အကျိုးပေးအထောက်အပံ့ဖြစ်စေတော့ကာလာဖြစ်ပါလေတော့ထို့အတူပဲဟာလာမိသားစုကိစ္စအိမ်တွင်းရေးကိစ္စအဆင်ပြေမှုတွေရှိတဲ့အခါလက်ရှိမှာအဆင်ပြေအောင်ကြိုးစားရုန်းကန်ရင်ပုံမို့အဆင်ပြေပြီးအမွေရတာမျိုးတွေမိတ်ဆွေအပေါင်းအသင်းဟောင်းတွေမိတ်ဆွေအပေါင်းအသင်းတွေအကူအညီတွေရရှိရတတ်တော့ကာလာပိုင်ချဖြစ်ပါလေမထင်မှတ်ဖက်ဘာသာရေးဆိုင်ရာကိစ္စမျိုးတွေအလူအတန့်ဒါနဒါမျိုးကိစ္စတွေပြုမှုဆောင်ရွက်ရတတ်ပါလေထို့အတူဒီလအတွင်းမှာစံစီစိတ်ဆားစပ်ပစ္စည်းစားတောက်ကုန်နဲ့ပတ်သက်လို့ဖြစ်စေအစားအသောက်နဲ့ပတ်သက်လို့ဖြစ်စေအင်မတန်အားသာကောင်းမွန်နေပြီးတော့ဟာလာပုံမို့တိုးချက်လောက်ကိုင်းရန်ကာအကောင်းဆုံးကာလနဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေကလက်ရှိလာအတွင်းမှာတိုးချဲလောက်ကရင်ရရဲ့ကြီးကိုအောင်မြင်တိုးတက်စီမဲလာမျိုးဖြစ်ပါလေခင်ဗျာအထူးသဖြင့်ငကူကခရီးသွားလုပ်ငန်းနဲ့နိုင်ငံခြား passport ဗီဇာလုပ်ငန်းတွေနဲ့ပတ်သက်လို့ခက်ခဲကြက်တဲနေတဲ့တနင်္ဂနွေသားသမီးတွေလက်ရှိမှာရှေ့တိုးဆောင်ရွက်ရန်ကောင်းပါလေဟာလားအိမ်တွင်းရေးပြဿနာတွေဟာလားလူမှုရေးပြဿနာမျိုးတွေနဲ့ပတ်သက်လာတဲ့အခါမိသားစုရေးပြဿနာမျိုးတွေနဲ့ပတ်သက်လာရင်ဒီလအတွင်းမှာကိုယ့်ရဲ့အမားတွေကိုအမှန်မြင်ပြီးတော့အကောင်းတွေပြည်လည်အောင်ဖြေရှင်းလို့အောင်မြင်မဲ့တိုးတက်မဲ့လာမျိုးဖြစ်ပါလေခင်ဗျာတို့တူပဲလက်လွန်ထားတဲ့ငွေကြီးတွေနဲ့ပတ်သက်လို့ပြောဆိုတဲ့အခါမှာအနှဲငယ်လေးဟာလာစကားများရတာမျိုးတွေပြဿနာရှိတင်ဖြစ်ရတာမျိုးတွေမလိုအားအပ်ပဲကိုယ်ငွေနဲ့ကိုများရတာမျိုးတွေကြုံရတတ်တဲ့အတွက်သတိထားပြုမှုပြောဆိုလောက်ကိုင်းတင်ပါတယ်။ငကူကဟာလာ online shop social media နဲ့ပတ်သက်လို့ဖြစ်စီပကြီးပပုဘေးတင်ပေးတာစံကြအနုပညာတို့ခုမှလုပ်ငန်းနဲ့ပတ်သက်လို့ဖြစ်စီရှေ့တိုးဆောင်ရွက်ရန်အကောင်းဆုံးကာလဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေက online shop social media နဲ့ပတ်သက်ပြီး online shop ရောက်မလား social media နဲ့ပတ်သက်ပြီးမိမိဟာသူများနဲ့မတူအောင်အားသာကောင်းမွန်နေတဲ့လာမျိုးဖြစ်တဲ့အတွက်မိမိတို့အနေနဲ့ရှေ့တိုးဆောင်ရွက်ပြီးတော့ငကူခတဲ့ပုံမှုစူးစမ်းရုံးကန်လာရင်ကိုလိုချင်တဲ့ target ဂျီမန်တာဂျပန်နိုင်ငံမျိုးကိုရရှိလာမယ်အပတ်တာအပိုင်းရှာမျိုးဖြစ်တယ်လူငယ်တွေအရှိရင်မှာ
ရင်မောရတတ်တယ်အထုသဖြင့်လူငယ်တွေဟာအရှိရင်နဲ့ပတ်သက်ပြီးကံအားနည်းနေပါတယ်အထုသဖြင့်မလိုလားအဖယ်နဲ့ပြဿနာလေးတွေပေါ်ပြီးတော့အဆက်အသွယ်ဖြတ်သားတာမျိုးလေးတွေအရှိရင်နဲ့ပတ်သက်လို့ငွေကုန်ကြေးကြာများရတာမျိုးတွေကြုံရတတ်တဲ့အတွက်လူငယ်တွေတတိထားပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်အိမ်ကောင်းလေးနဲ့ပတ်သက်လာရင်ငါကဝေးကွာနေတော့အိမ်အောင်ချင်းမိတ်ဆွေများအနေနဲ့ပြန်လဲစုံစည်းတိုးတက်ပြီးတဲ့အခါမိမိတို့အနေနဲ့ပျောက်တော့သူရှာလေတွေ့ပြီးအိမ်အောင်ကြီးမှာအဆက်အသွယ်ပြန်နေကပြန်လဲအဆက်အသွယ်ရရှိနိုင်မယ့်ကာလဖြစ်တယ်။အိမ်အောင်ကြီးနဲ့ပတ်သက်လို့အစင်မပြေကြံ့ကြာခက်ခဲဟန်တားနေတဲ့ဟာလားမိတ်ဆွေများအနေနဲ့ဒေချာတဲ့မိမိတို့အနေနဲ့ဆွေမျိုးသားချင်းကြောင့်ဖြစ်စေဒါသမီးကြောင့်ဖြစ်စေဒီနဝကြောင့်ဖြစ်စေဟာလားဒီကြားလူကြောင့်ပြဿနာအခြေတင်လေးတွေပေါ်လာတတ်တဲ့အတွက်တနေ့ကနေဒါသမီးတွေဒီလအတွင်းမှာခရူးဆိုင်စစ်ကြေးညာလိုအပ်ပေးတယ်။ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးຢາດູໂຕຈင်ແດ່ຕູດີຢາດູໂຕຫນາຍແດ່ກາລະຢາດູແຕ່ລະສາໂຕຫນາຍແດ່ກາລະຜິດແດ່ອະພຽງຊ່ວຍແດ່ປະຕັດປີດໍຊີໂຕສ່ອງຍັດປ ્યો ສູຍິນກ້ອງດໍກາລະປັດຕາມິໂກໂກດັນຍແຍງມຸນປິໂຊາເລົ່າກາຍໂລກ້ອງແດ່ກູປາຍລົງງານແດ່ປະຕັດໂລສັດຕິນໂລແດ່ຕູດີເລົ່າສ່ອງໂລແດ່ຕູດີອເນນະຊີໂຕສ່ອງຍັດໂລກ້ອງມາແດ່ລົງງານແດ່ປະຕັດໂລມິມິໂກດັນອູຊີອູສ່ອງຍິນຜິດສີອະມີຂັນຍິນຜິດສີເລົ່າກາຍມາດາສູຍິນອະສິນປີອອງຍິນໂຕຕັດຕົ້ວບາໄລແມ່ຜິດຫນາຍຍິນດີລະອະດ້ວມາມະລົ່ວອະເພຄະຍີມາຕົ້ວບາແນ່ຄະຍີປີດ້ວນຄະຍີດີມາຈັ່ງຈາດາມິໂລຈົ່ງວ່າຕັດແດ່ນາດຄູກາအလူအတန်းနဲ့ပတ်သက်လို့ရှိရင်မိမိတို့အနေနဲ့နှုတ်အဝက်စီကနေပြီးတော့ဟောဥပမာပေါ့ဟိုတတိထားပြရမယ်ဝက်စီပန်းမသိအောင်တတိထားရမယ်အဖေကြောင့်ဆိုတော့ဥပမာပေါ့အလူကန်လာရင်ဟဲဟုတ်ပေါ့ဟုတ်ရဲ့လားယုံရောယုံမလားဆိုတဲ့အရာမျိုးလေးတွေသူကပြောဆိုမိတဲ့အခါမှာမိမိတို့မလိုလားအဖေနဲ့ဟာလားဟိုနှုတ်ဝက်စီပတ်ကြောင့်ဒီကံကညံ့နေတော့ကြောင့်နှုတ်ကိုဖြစ်နိုင်ရင်သူများရဲ့အလူအတန်းမြစ်တာတရားရင်းနဲ့ပတ်သက်လို့မဝေဖန်မတွေးတော်မိအောင်အတန်းနိုင်ဆုံးထိမ့်ဖို့လိုအပ်ပါတယ်ခင်ဗျာเนาะပြီးတဲ့အခါဒီလအတွင်းမှာဘာသာရေးဆိုင်ရာကိစ္စတွေအလူတန်းဟာလားဒါမျိုးကိစ္စတွေဖရာတရားနဲ့ပတ်သက်ပြီးတော့ကိစ္စတွေမှာပုံမတို့ချက်ရတတ်တယ်အထူးသဖြင့်ငကိုကမိမိပြင့်ကျင်နေတော့ဖရာစင်တူကြောင်းဆောင်မျိုးတွေမိမိအိမ်ကိုစိုက်ဆိုင်မြဲမြဲအကြောင်းမျိုးနဲ့ကြွားရောက်လာတာမျိုးလေးတွေပေါ်လာနိုင်တဲ့အခါမိမိဟာကံကောင်းမှုတွေအလုံးစုံရရှိလာစေမှာအသေးချာပဲဖြစ်တယ်ထို့အတူပဲဟာလားပညာရေးနဲ့ပတ်သက်လာတဲ့အခါဟုတ်လားပညာရေးနဲ့ပတ်သက်လို့လူငယ်တွေမိမိဖြစ်လို့တော့အရာဟိုတင်းယူရန်အာတာကောင်းမှတော့ကာလဖြစ်တော့ညာလေအထုခရုဆရာမှာအချစ်ရေးချိန်နဲ့အပေါင်းတင်းခြေလေးတွေဝင်တက်တဲ့အတွက်လူငယ်တွေအနေနဲ့ပညာရေးနဲ့ပတ်သက်လို့ရှိရင်မိမိကအချစ်ရေးနဲ့ပတ်သက်လို့ရော့ချက်ထွေပွေမိတဲ့အခါစိတ်ညစ် depression ဝင်သွားတက်တဲ့ကာလဖြစ်တဲ့အတွက်တတိထားပြုမှုရန်လိုအပ်ပါတယ်တနည်းကလေးသားသမီးတွေနဲ့ဒီလအတွင်းမှာအချိုးပေးတော့ကဏ္ဍအဖျားတွေအနေနဲ့ဆိုရင်တော့မိမိတို့အနေနဲ့အချိုးပေးတော့ကဏ္ဍအနေနဲ့၃ကဏ္ဍ၄ကဏ္ဍ9ကဏ္ဍအကျိုးပေးပါရခင်ဗျာအကျိုးပေးတဲ့နေသားတွေအနေနဲ့ဆိုရင်တော့အင်္ဂါသားသမီးတွေနဲ့တွဲလောက်တာမျိုးထို့အတူဂျာစာပရိသားသမီးတွေနဲ့တွဲဖတ်လောက်တာမျိုးမှာမိမိရဲ့ကံကိုကောင်းမွန်တိုးတက်စေပါတယ်ကဲချဲပြီးသွားကြပါဦးခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာနော်ထို့အတူပဲနောက်တစ်ခုကမိမိတို့အနေနဲ့ကံတရားရဲ့အထောက်အပံ့ကိုရရှိစေရန်အတွက်မိမိတို့ရဲ့အနောက်ဖက်အရာဟာမိမိတို့အတွက်ကံကြမ္မာကောင်းခြင်းနဲ့ရရှိစေတယ်မှာအတိအကျပဲဖြစ်တယ်အဆဆအရာရာနော်ဟုတ်လားဟိုအကျိုးပြုစေပြီးတော့အောင်မြင်စေတော့အရာအနေနဲ့ဆိုရင်တော့အပန်းရောင်အပြာရောင်လေမော်ရောင်ဒီအရောင်တွေဟာမိမိရဲ့တော့ကံအားသာတိုးတက်စေပါတယ်အရာရာတတိထားပြုမှုဆောင်ရွက်ရန်အတွက်ကတော့တောက်ကြသားသမီးတွေကြောင့်ဖြစ်စေတနင်္လာသားသမီးတွေကြောင့်ဖြစ်စေစိတ်အနှဲငယ်တော့ကရောက်ရတာမျိုးလေးတွေကြုံရတတ်တဲ့အတွက်ထိုနေ့တောက်ကြနဲ့တနင်္လာရက်တွေမှာပြုမှုဆောင်ရွက်တဲ့အခါတတိထားပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်အရာရာကိုလရဲ့၃လပိုင်းအတွင်းမှာဆိုရင်တော့မိမိတို့အနေနဲ့23ရက်24 25 26ဒီ5ရက်ကိုအရန်ကယူဆိုင်ဖို့လိုအပ်ပြီးတော့ခြေတိုးဆောင်ရွက်ဖို့တနင်္ဂနွေသားသမီးတွေဆုံးဖြတ်ချက်တွေမရှာဘူးလိုအပ်ပါတယ်ဒါအတူပဲမိမိတို့အနေနဲ့မိမိတို့ရဲ့အိမ်မက်ထဲမှာဟာလားဆွေမျိုးသားချင်းတဦးတယောက်ကိုအိမ်မက်ဆုံးပြီးသားဆွေမျိုးသားချင်းတဦးတယောက်ကိုအိမ်မက်တဲ့အခါကံကောင်းပြီလို့နမိတ်ယူအတိတ်ယူပြီးတဲ့အခါမိမိတို့အနေနဲ့ကံဆန်းနိုင်ပါတယ်သို့တော့အသက်ရှင်ပြီးသားသူကိုမကောင်းသောအိမ်မက်မျိုးတွေမြင်မက်တဲ့အခါမှာမိမိတို့အနေနဲ့ကံလေးညံ့သွားစေတဲ့အတွက်ဘာသာတရားကိုယူပြီးတော့ပုံမိုးစူးစမ်းကံကောင်းအောင်လှုပ်ဆောင်လုပ်ပါတယ်။လိုရာမှုပြုမှုဆောင်ရွက်တိုင်းမှာတနင်္ဂနွေသားသမီးတွေနဲ့လိုရာမှုပြုမှုဆောင်ရွက်တိုင်းမှာမိမိတို့လိုရာမှုကိုမပြုမှုကဟာလားမိမိတို့အိမ်ရဲ့အိမ်အပေါက်ဝါမှာအမွေးနှံ့တာနောက်ပြန်ဟာလားအမွေးနှံ့တာကိုနောက်ပြန်လက်ပြန်ဆွဖြန်းပြီးတော့လိုရာကိုပြုမှုဆောင်ရွက်ရင်အောင်မြင်နိုင်ပါတယ်ခင်ဗျာ။နော်ထို့အတူပဲဆရာဗုဒ္ဓဖုနဲ့တနင်္ဂနွေယူလို့ရတာလေယူရင်ရပါတယ်ခင်ဗျာ။ယူရင်လင်မယားဖြစ်ပါတယ်။နော်ဆိုတော့ထို့အတူပဲဟာလားအဆက်ဆက်အရာရာမိမိတို့အနေနဲ့ဒီရဲ့ဟလာလအတွင်းမှာအစင်ပြေအောင်မြင်စေရန်အတွက်အဋိဋ္ဌံဝင်ခြင်းနဲ့တနင်္ဂနွေသားသမီးဆရာငယ်ရဲ့မိဘတွေအနေနဲ့24ပဋ္ဌာန်းဖြစ်စီမဟာသမယတုတ်ဖြစ်စီဒီလိုမျိုးကိုအဋိဋ္ဌံပြီးတဲ့အခါအဋိဋ္ဌံရှစ်ရက်တိတိဝင်ပြီးပါကအစိုးညံနေယူပြစ်တယ်လို့ပြောက်သွားမယ်ဆိုတဲ့ကြောက်စရာကထလောင်းပြောရင်းနဲ့ဒီရဲ့တလတာလုံးအစင်ပြေအောင်မြင်တိုးတက်စေရန်လို့ငါမိမိတို့အနေနဲ့မိမိအိမ်ထဲမှာရက်တန့်နေတော့ပြက်ကလေးအစုပ်နာကြီးအစုပ်အဟောင်းနေရှိရင်စွန်ပြတာမျိုးလဲလဲလိုက်တာမျိုးလုပ်ပြီးတဲ့အခါဒီရက်တလတာလုံးအစင်ပြေအောင်မြင်စေရန်အတွက်အရာရာတိုးတက်အောင်မြင်စေရန်လို့ငါခကြီးသွားရန်
ကိစ္စမျိုးကိုဖြစ်စေဥပမာပေါ့ခရီးသွားကိစ္စတွေမှာအတက်ကြီးရွယ်အိုးတွေကိုဒုက္ခရောက်နေသူတွေကိုခရီးသွားဆိုင်ရာငွေကြေးကူညီတာမျိုးခရီးသွားဆိုင်ရာအထောက်အပံ့ဖြစ်စေမဲ့အရာတခုခုကူညီတာမျိုးပြုလုပ်ပြီးဖြစ်စေဟောယဟန်တန်ကတပါးပါးကိုဖဏတ်ပေါ့နော်လူရွေးဖြစ်စေတလားတာလုံးကံကောင်းစီရန်ဆူတောင်းလိုက်ပါကတနေ့ကနေသာသမီမိတ်ဆွေများနှစ်ခုလုံးလုပ်လို့ရပါတယ်နော်ဆရာဟောတာမှန်တယ်ကျေးဇူးတင်ပါတယ်မိတ်ဆွေများအတွက်ကံကောင်းခြင်းတွေဒီလအတွင်းမှာရရှိလာမယ်ဆိုတဲ့ကြောင်းဆရာကထပ်လောင်းပြောရင်းနဲ့ဇန်ငယ်တနင်္ဂနွေသားသမီးတွေအားလုံးဒီရက်၃လပိုင်းအတွင်းမှာကံကောင်းမှုတွေရရှိပြီးတဲ့အခါအောင်မြင်မှုအပေါင်းတတ်ထပ်မှုဆောင်ပါစေကြောင်းကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်